မင်္ဂလာပါကျမကတော့စကားပြောတဲ့ဓာတ်ပုံပဲဖြစ်ပါတယ် အခုမြင်နေရတဲ့ဓာတ်ပုံတွေကတော့ကျွန်တော်ကိုယ်တိုင် AI ကိုသုံးပြီးတော့စကားပြောအောင်လုပ်ထားတာပဲဖြစ်ပါတယ်เนาะဟုတ်ကဲ့ဒီလိုမျိုးဓာတ်ပုံတွေကိုကျွန်တော်တို့ဘယ်လို AI နဲ့AI ကိုသုံးပြီးတော့ကျွန်တော်တို့ဘယ်လိုစကားပြောအောင်လုပ်အောင်လဲဆိုတဲ့နည်းလေးကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ထိုးဆိုင်အတိုင်းပထမဆုံးအနေနဲ့ကျွန်တော်တို့ Chrome ကိုသုံးနေကြဆိုတော့ဒီ Chrome နဲ့ပဲသုံးလိုက်မယ်เนาะဟုတ်ဒါဆိုလို့ရှိရင်เนาะဒီ Chrome ကိုတစ်ချက်ဖွင့်လိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะဒီအပေါ်ပါတိုင်းလေးမှာကျွန်တော်တို့ဒီ studio ပေါ့เนาะ SD studio FST UDI ကို studio DID ပေါ့เนาะအဲ့ဒါလေးကိုတစ်ချက်ရရှာလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะကျွန်တော်တို့ဒီဟာလေးပေါ့เนาะဒီဟာလေးဒီနေရာလေးမှာကျွန်တော်တစ်ချက်ကလေးလိုက်ပါ DID ရဲ့ website ပေါ့เนาะဟုတ်ကဲ့ဒီမှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီမှာဒီဘေးနားညာဖက်ဘေးနားမှာပေါ့เนาะညာဖက်ဘေးနားမှာ log in ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါနဲ့ကျွန်တော်တို့အကောင့်ဝင်ရမှာပေါ့เนาะ log in ဆိုပြီးတော့တစ်ချက်ဝင်ပေးလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะဒီမှာ3ခုပေးထားရပါတယ်ပေါ့เนาะကျွန်တော်တို့မှာကျတော့ဒီ Google နဲ့ပဲကျွန်တော်ဝင်ပါမယ် Google နဲ့ကျတော့ Gmail အကောင့်ရှိပြီးသားဆိုလို့ရှိရင်เนาะအလွယ်တကူဝင်လို့ရတယ်ပေါ့เนาะ Gmail အကောင့်မရှိသေးတဲ့သူဆိုလို့ရှိရင်เนาะ Gmail အကောင့်ကိုရင်လုပ်လိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะကျွန်တော်ဒီ Gmail အကောင့်ထဲကိုအကောင့်ထဲကိုပေါ့เนาะ Google ထဲကိုတစ်ချက်နှိပ်လိုက်ပါဟုတ်ကဲ့ဒါမှဆိုလို့ရှိရင်เนาะကျွန်တော်ဒီ laptop ထဲမှာကျွန်တော်စပြီးတော့ဝင်ထားတဲ့ Gmail account တွေရှိတယ်ပေါ့နော်တကယ်လို့များအဲ့လိုမျိုးမဝင်သေးဘူးဆိုလို့ရှိရင်တော့သူက log in နဲ့ password ရေးမယ့်နေရာကိုသူပြပေးထားပါလိမ့်မယ်နော်အဲ့မှာဆိုလို့ရှိရင်ကျွန်တော်ဒီဟာလေးနဲ့ဝင်လိုက်ပါမယ်တစ်ချက်နှိပ်လိုက်ပါကြည့်တယ်မှာ password ရိုက်ထည့်လိုက်ပါကဲဒီမှာကျွန်တော်တို့ continue ကိုရွေးပေးလိုက်ပါနော်ဟုတ်ကဲ့ကျွန်တော်တို့အခုလိုပေါ်လာပြီဆိုလို့ရှိရင်เนาะကျွန်တော်တို့ဒီမှာ sorry เนาะဒီမှာအခုလိုမျိုးပေါ်လာပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့ word personal use တို့ borrow ဆိုတာရှိပါတယ်ကျွန်တော်ကဒီအလျားဟာကိုရွေးပေးလိုက်မယ်เนาะဒီကျွန်တော်တို့ဒီအလျားဟာလေးပေါ့เนาะအဲ့လေးကိုကျွန်တော်ရွေးပေးလိုက်ပါမယ်ပြီးတော့ next ပြီးတော့ကျွန်တော်ဒီမှာနောက်ထပ်ပြင်ပြီးရွေးစရာရှိပါတယ်ဒီမှာတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ဒီဟာကိုကြိုက်တဲ့ဟာပေါ့เนาะအမျိုးမျိုးရှိတဲ့ designer တို့ဘာလို့ရှိတယ်ပေါ့เนาะကျွန်တော်တို့ကြိုက်တဲ့ဟာတစ်ခုရွေးလို့ရပါတယ်ကျွန်တော်ကတော့ဒီ designer ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်ရွေးကြည့်လိုက်မယ်เนาะဟုတ်ပြီးခါမှကျွန်တော် next ပြန်သွားမယ်ပြီးတော့ကျွန်တော်တစ်ချက်ပြန်ရွေးမယ်เนาะဒီမှာပဲနောက်ထပ်ပြီးတော့ဒီမှာကိုကြိုက်တဲ့ဟာပေါ့အမျိုးမျိုးရှိတယ်သူတို့ပေးထားတဲ့ဟာပုံစံနဲ့ပေါ့เนาะတခုခုပေါ့ကျွန်တော်ကဒီမှာတခုရွေးလို့ရပါတော့ကိုကြိုက်တဲ့ဟာဟုတ်ကဲ့ဒါဆိုလို့ရှိရင်เนาะဒီနေရာရောက်ပြီဆိုလို့ရှိရင်เนาะကျွန်တော်တို့စပြီးတော့ဗီဒီယိုလုပ်လို့ရပြီပေါ့เนาะဒီမှာကျွန်တော်ဒီဖက်ဟာလေးကကျွန်တော်ဒီအကောက်ဝင်သွားပြီပေါ့เนาะဒီလိုမျိုးပြနေပြီဆိုလို့ရှိရင်เนาะကျွန်တော်အကောက်ဝင်ပြီးသားဖြစ်သွားပါပြီဒါဆိုလို့ရှိရင်เนาะကျွန်တော်တို့စပြီးတော့ဗီဒီယိုလုပ်လို့ရပြီပေါ့เนาะဗီဒီယိုလုပ်လို့ရပြီဆိုတော့ကျွန်တော်ဘယ်ဟာကိုတင်သွားမလဲဆိုလို့ရှိရင်เนาะဒီညာဖက်နားလေးမှာကျွန်တော်ဒီcreate video ဆိုတာဟာရှိပါတယ်ဒီဟာလေးပေါ့เนาะဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါဟုတ်ကဲ့ဒီမှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီမှာရှိတဲ့ပုံတွေပေါ့เนาะကျွန်တော်အများကြီးရှိတဲ့ပုံတွေအများကြီးရှိရတာကိုကျွန်တော်တစ်ချက်နှိပ်ပြီးတော့သုံးလို့ရတယ်အဲ့လိုသုံးလို့ရသလိုကျွန်တော်တို့စိတ်ကြိုက်ကျွန်တော်ရဲ့ဓာတ်ပုံပေါ့เนาะကိုကြိုက်တဲ့ဓာတ်ပုံကိုလည်းကျွန်တော်တို့သုံးလို့ရပါတယ်အဲ့ဒီအတွက်ကျွန်တော်ဒီဟာလေးပေါ့เนาะ add ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါဟုတ်ကဲ့ဒီမှာဆိုလို့ရှိရင်เนาะကိုကွန်ပျူတာမှာတင်ထားတဲ့နေရာကိုတွားပြီးတော့တွားရှာရမှာပေါ့เนาะဒါဆိုလို့ရှိရင်เนาะကျွန်တော်တစ်ချက်ရှာကြည့်လိုက်အောင်မယ်ဒါဆိုဒီဓာတ်ပုံလေးကိုရွေးပြီးတော့ကျွန်တော်စမ်းလုပ်ကြည့်မယ်เนาะဒီလိုဓာတ်ပုံရွေးပြီဆိုလို့ရှိရင်เนาะကျွန်တော်ဒီညာဖက်တောက်လေးမှာပေါ့เนาะဒီဖက်မှာကျွန်တော်ညာဖက်တောက်လေးမှာဆိုလို့ရှိရင်ကျွန်တော်ဒီမှာ language ဆိုတာရှိမယ်ပြီးတော့ဒီမှာအောက်မှာကျွန်တော်ဒီယောက်ျားလေးမိန်းကလေးဆိုတာရွေးရမှာဖြစ်ပါပထမဆုံးအနေနဲ့ကျွန်တော်ဒီ language ကိုရွေးရမှာဖြစ်တဲ့အတွက်ဒီလိုမျိုးတစ်ချက်ထောက်ပေးလိုက်ပါထောက်ပေးပြီးတော့ကျွန်တော်ဒီ Burmese ဆိုတဲ့ဟာလေးပေါ့เนาะကျွန်တော်တို့ကမြန်မာလိုရေးရမှာဖြစ်တဲ့အတွက်မြန်မာလိုပြောခိုင်းမှာဖြစ်တဲ့အတွက်ကျွန်တော် Burmese ဆိုတဲ့ဟာလေးကိုရွေးရှာလိုက်ပါ
ဒီမှာနော်ဒါလေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာကအောက်မှာဆိုလို့ရှိရင်တော့ဒီမှာအောက်မှာဆိုလို့ရှိရင်တော့တီဟာနဲ့နီလာရှိရပေါ့နော်တီဟာဟာကြတော့ယောက်ျားနီလာကြတော့မင်းကလေးပေါ့နော်အခုကကြတော့မင်းကလေးဖြစ်တဲ့အတွက်မင်းကလေးကိုစကားပြောခိုင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနီလာကိုပဲတစ်ချက်ရွေးပေးလိုက်ပါပြီးတော့ကျွန်တော်ဒီဟာလေးပေါ့နော်ဒီနေရာလေးကြတော့ကျွန်တော်တို့ဟိုပြောစီချင်တဲ့စကားလုံးကိုကျွန်တော်တို့ရိုက်ထည့်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်မြန်မာလိုရိုက်ထည့်ရမှာဖြစ်ပါတယ်နော်ဒီလိုရေးပြီးပြီဆိုလို့ရှိရင်တော့ကျွန်တော်ဒီအောက်နားလေးမှာပေါ့နော်ဒီ speaker ပုံစံလေးပေါ့နော်အားလေးရှိပါတယ်ဒါလေးကိုပထမဆုံးနားထောင်ကြည့်လိုက်ပါအခြေအနေပေါ့နော်မင်္ဂလာပါကျမကတော့စကားပြောတဲ့ဓာတ်ပုံပဲဖြစ်ပါတယ်ဒီလိုမျိုးအဆင်ပြေပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာgenerated ဆိုတဲ့ဟာလေးပေါ့နော်အဲ့ဒါလေးဒီဟာလေးပေါ့နော်မြင်ရလားမသိဘူးအဲ့ဒါလေးကိုကျွန်တော်တစ်ချက်သွားပြီးတော့နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်ဒီဟာလေးကိုပြန်နှိပ်ပေးလိုက်ပါခဏလေးဆောင်ပေးပါနော်ဒီမှာဝိုင်းလည်နေတယ်မကြောက်ဘူးနော်ဒါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဆမ်းပြီးတော့ဖွင့်ကြည့်လိုက်မယ်နော်ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါမင်္ဂလာပါကျမကတော့စကားပြောတဲ့ဓာတ်ပုံပဲဖြစ်ပါတယ်အခုလိုမျိုးဒီအလွယ်လေးနဲ့လုပ်လို့ရတယ်ပေါ့နော်ပြီးတော့ဒီဓာတ်ပုံကိုကျွန်တော်တို့သုံးချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီအပေါ်နားလေးကဒီအဆက်30ရှိတယ်ရှေ့ရဟာလေးကိုဒီမှာတစ်ချက်နှိပ်ပြီးတော့ဒီမှာ download ဆိုတာရှိရယ်နော် download ဆိုတာဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ down ပြီးသားဖြစ်သွားမယ်နော်ဟုတ်ကဲ့အဲ့အတိုင်းပဲကျွန်တော်တို့ဒီရှိပြီးသားတဲ့ပုံကိုလုပ်ချင်တယ်ဆိုလို့ရှိရင်လည်းဆောနာပြထားတဲ့အတိုင်းပဲဒီ creative video ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော်ဒီမှာသူပေးထားပြီးသားပုံတွေပေါ့နော်ဒီမှာကျွန်တော်တို့ပေးထားပြီးသားပုံတွေကျွန်တော်ကြိုက်တဲ့ဟာပေါ့နော်ရွေးလို့ရပါတယ်ကိုစိတ်ကြိုက်ရွေးလို့ရပါတယ်เนาะကျွန်တော်အခုအစမ်းသဘောအနေနဲ့ဒီတစ်ခုကိုရွေးလိုက်မယ်เนาะဒီတဲ့ပုံတစ်ပုံကိုရွေးလိုက်မယ်ဟုတ်ကဲ့ဒီလိုမျိုးတက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဆောနာအတိုင်းဒီမှာကျွန်တော်တို့ဒီတစ်ဖက်မှာကျွန်တော်တို့ language ကိုသွားချိန်မယ်ပြီးတော့ဒီမှာကြတော့ကျွန်တော်တို့အခုယောက်ျားလေးဖြစ်တဲ့အတွက်ကျွန်တော်ဒီဟာကိုရွေးပေးမယ်ပေါ့နော်ပြီးတော့ဒီမှာကျွန်တော်တို့ကဒီမှာစာသားပြန်ထည့်မယ်ပေါ့ငါဒီလိုရေးပြီးဆိုလို့ရှိရင်တော့ကျွန်တော်တို့အတန်တစ်ချက်ပြန်စစ်ကြည့်မယ်နော်ဒီဟာလေးနဲ့အခုလိုရကိုအသုံးပြုပြီးဓာတ်ပုံကိုစကားပြောအောင်လုပ်လို့ရပါတယ်ဟုတ်ကဲ့လိုမျိုးအဆင်ပြေပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအပေါ်နားလေးကဒီဟာလေးပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒီမှာပြီးတော့ဒါလေးကိုနောက်ထပ်ပြန်ပြီးနှိပ်လိုက်ပါကြည့်တယ်မှာကျွန်တော်တို့ဆမ်းပြီးတော့နားထောင်ကြည့်လို့ရပြီနော်အခုလိုရကိုအသုံးပြုပြီးဓာတ်ပုံကိုစကားပြောအောင်လုပ်လို့ရပါတယ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒီကိုယ့်ရဲ့ဓာတ်ပုံတွေကိုသုံးပြီးတော့ကျွန်တော်တို့ AI ကိုသုံးပြီးတော့ကိုယ့်ရဲ့ဓာတ်ပုံတွေကိုစကားပြောအောင်လုပ်တဲ့နည်းပဲဖြစ်ပါတယ်เนาะကျွန်တော်ဒီမှာအကျဉ်းတစ်ခုပေးချင်တာကကိုယ့်ရဲ့ဓာတ်ပုံတွေကဖြစ်နိုင်မယ်ဆိုလို့ရှိရင်เนาะဒီပတ်ဆက်လေးကစီထားတဲ့ဓာတ်ပုံတွေဆိုလို့ရှိရင်တော့ပို့ပြီးတော့သုံးလို့ကောင်းတယ်ပေါ့နော်တကယ်လို့များပတ်ဆက်နဲ့ဟာလိုမျိုးဆိုလို့ရှိရင်အဆင်မပြေတဲ့ဟာတွေရှိတယ်အခါကျတော့လိုမျိုးသုံးတဲ့ချိန်မှာပတ်ဆက်စီရဲ့ဓာတ်ပုံလေးတွေကိုသုံးရတာပို့ပြီးအဆင်ပြေပါတယ်လို့နော်ဟုတ်ကဲ့ပါအခုလိုကျွန်တော်ဗီဒီယိုကအစနဲ့ဆုံးထိကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်အားလုံးဘိုင်ဘိုင်